မင်္ဂလာပါရှင် BBC မြန်မာပိုင်းနိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်လန်မျိုးအနေနဲ့တင်ဆက်ပေးနေပါပြီ။ကျွန်မမိတ်ဆက်နေပါရှင်။ဆယ်စုနှစ်ပေါင်းများစွာအတွင်းပထမအဆုံးအမေရိကန်သမ္မတအဖြစ်ကျူးဘားမျိုးကိုသမ္မတအိုဘားမားရောက်လာပါပြီ။ဒီကနေ့ပြည်ထောင်စုလွှတ်တော်မှာသမ္မတတစ်ကပထမအဆုံးအကြိမ်အဖြစ်စကားပြောတဲ့အခါမှာဘာတွေပါဝင်ပါသလဲ။ဂရီမာရှိရဲ့ဒုက္ခသည်စခန်းက Syria Rap Guitar ဝါဒနာရှင်တဦးကသူ့ဘဝကိုဘလို့မှတ်တမ်းတင်ခဲ့တယ်လဲဆိုတာလည်းရှုစားမှုရှိပါတယ်ရှင်။နှစ်ပေါင်း90ကျော်လောက်အမေရိကန်ကကျူးဘားကိုသူတို့ရဲ့နိုင်ငံရေးအတွေးခေါ်ရန်သူလို့သတ်မှတ်ထားကြတာပါ1928ခရဲကအမေရိကန်သမ္မတတယောက်မသွားခဲ့တဲ့ဒီနေ့ကိုလက်ရှိအမေရိကန်သမ္မတအိုဘားမားခြေချခဲ့ပါပြီ။နိုင်ငံရေးအတွေးခေါ်တွေမတူကြသေးပေမဲ့နှစ်နိုင်ငံရဲ့နိုင်ငံရေးမြင်ကွင်းတွေကတော့ပြောင်းလဲလာပါပြီ။ကိုရီမောင်ကပြောထားပါတယ်ရှင်။ဝါရှင်တန်ကနေဒီကိုရောက်ဖို့အတွက်ပြန်တန်းညင်က၃နှစ်လောက်ပဲကြာပေမဲ့ဒီခီးစဉ်ကိုစပုတ်တက်ကတော့2 90လောက်ချိန်ယူခဲ့ကြပါတယ်။အမေရိကန်သမ္မတကျူးဘားမျိုးပေါ်ရောက်လာပါပြီ။ခုခီးစဉ်ကိုအသေးစိတ်သူတို့စီစဉ်ခဲ့ကြပေမဲ့တခုတော့နည်းနည်းလိုသွားတယ်ထင်ပါတယ်။ဒါတော့ကျူးဘားရာသီဥတုပါ။ This is a historic visit and it's a historic opportunity. ဒါသမိုင်းဝင်တဲ့ခီးစဉ်မှာကျူးဘားပြည်သူတွေနဲ့တိုက်ရိုက်စကားပြောခွင့်ရတဲ့သမိုင်းဝင်အတွေ့အကြုံမှာနိုင်ငံပြည်သူတွေအကြားချိတ်ဆက်တာတွေတိုးမြင့်နိုင်အောင်သဘောတူညီမှုအစ်စ်တွေစီးပွားရေးစာချုပ်အစ်စ်တွေလှောက်ဆောင်သွားပါမယ်။အမေရိကန်နဲ့ဆက်သွယ်ပေါင်းစည်းနိုင်မှုချိန်ကြာကြီးခဲ့ရညွန်မှန်းနေတဲ့ကျူးဘားပြည်သူတွေအတော်များပါတယ်။သမ္မတအိုဘားမားကိုချိုးကြပါတယ်။ကျူးဘားနဲ့စီးပွားရေးလှုပ်ဖို့အမေရိကန်ကုမ္ပဏီတွေကလည်းတန်းစီနေပါပြီ။ဒီကောင်းမွန်ရှိုးကဆက်ပြီးစီးပွားရေးလုပ်ငန်းပြပွဲရဲ့ဒီပိုင်းမှာအေးခဲနေတဲ့နိုင်ငံဆက်ဆံရေးကိုအမေရိကန်ကုမ္ပဏီတွေဘက်ကကွန်မြူနတီတို့စိတ်ဝင်စားတတ်တဲ့ဆက်ပြေးဆိုင်ရာဆက်ပစ္စည်းတွေနဲ့ကူစားမဲ့ပုံမှာကျူဝါမှာဒီလိုလက်ကမ်းကျူစွာတွေပြုံးနေတင်ရှိတာမဟုတ်ပါဘူးအစိုးရဆက်နေမှုတွေကိုအခုလိုဖမ်းဆီးတာတွေကပုံမှန်လိုဖြစ်နေတာပါဒီဖွဲ့ကဝစ်ဆန်ဘူးနဲ့မြို့သူတွေလို့အမည်ရပါတယ်ကျူဝါအစိုးရကခွင့်ပြုသည်ဖြစ်စဉ်ပြုသည်ဖြစ်စေဒီဖွဲ့နဲ့သူတို့သမ္မတကတွေ့မှာလို့အင်ဂျီတော်ကပြောထားပါတယ်ဒီ old habana ကတော့ဟိုးရင်ချင်းကအတိုင်းပဲတိတ်အပြောင်းလဲမတွေ့ရပါဘူး။ဒါပေမဲ့ Obama ရဲ့ခုခီးစဉ်ကအပြောင်းလဲတစ်ခုကိုစပြီးဆိုတဲ့လက္ခဏာပါ။ကျွန်တော်ကယင်မှာမှာဗျ။အစိုးရအသင်းမှာပါဝင်ဖွဲ့စည်းမဲ့ဝင်ကြီးဌာနအရေးအတွက်ကိုရွေးကောက်ပွဲအနိုင်ရ NLD ပါတီကအဆိုပြုတဲ့အတိုင်း22ဌာနအဖြစ်လွှတ်တော်မှာမဲခွဲအတည်ပြုလိုက်ပါတယ်။ဝင်ကြီးဌာနတွေအကြောင်းကိုသမရသည့်ဖြစ်လာမဲ့ဦးထင်ကျော်ကိုယ်တိုင်လွှတ်တော်မှာရှင်းပြခဲ့ပါတယ်။ဒီအကြောင်းကိုတော့ဦးကိုကိုအောင်ကအခုလိုတင်ပြပို့ထားပါတယ်ရှင်။အရင်ကလူထုရှေ့မှာတွေ့ရခဲ့တဲ့သမရသည့်ဦးထင်ကျော်ဟာဒီကနေ့လွှတ်တော်မှာပထမဆုံးစပီးစကားပြောခဲ့ပါတယ်။အရင်အစိုးရလက်ထက်ကဝန်ကြီးဌာန36ခုကိုပေါင်းတဲ့နာတွေပေါင်းပြီး22ခုအထိလျှော့ချဖွဲ့စည်းလိုက်တာနဲ့ပတ်သက်လို့လာပြီးရှင်းပြတာပါ။လျှော့ချလိုက်တဲ့ဝန်ကြီးများရဲ့တန်ပေါင်း 9,000 ခန့်ရှိတဲ့လစာနဲ့အဆောင်အယောင်ဈေးများကိုနိုင်ငံတော်မှာလိုအပ်နေတဲ့ပညာရေး၊ကျန်းမာရေး၊ကျေးလည်ကျေးလက်ဒေတာဖုံမျိုးတိုးတက်ရေတို့မှာပုံမှန်သုံးဆွဲနိုင်မှာဖြစ်ပါတယ်ဒီလိုလျှော့ချလိုက်တဲ့အတွက်ဝန်ထမ်းတွေအလုပ်လက်မဲ့ဖြစ်သွားမှာကိုမစိုးရိမ်ဘူးလေဥထင်ကျော်ကအာမခံခဲ့ပါတယ်မနေ့ဖြန်မှာတော့အစိုးရအသစ်မှာတာဝန်ယူမဲ့ဝန်ကြီး18ဦးရဲ့အမည်စည်းရင်းကိုလွှတ်တော်မှာတင်သွင်းမှာဖြစ်ပါတယ်အခုအချိန်အထိအဲ့ဒီဝန်ကြီးတွေရဲ့အမည်ကို NLD ကလျှို့ဝှက်ထားစေပါဒီထက်မှအမျိုးသမီးဝန်ကြီးတွေတော့ပါလိမ့်မယ်လို့ဆိုပါတယ်ဒီတော့ဒေါက်တာဆန်းစုကြည်ရောဝန်ကြီးအဖြစ်တာဝန်ယူမှာလားအမပြောနိုင်ဘူးကျွန်တော်မှမသိပဲနဲ့အဲ့ဒါအမေအခုတကယ်တမ်းဥစော်မြင့်မောင်တို့ကအဲ့ဒီအစည်းအဝေးထဲမှာတက်တာကိုယ်တိုင်လုံးဝမသိဘူးလားမဟုတ်ဘူးကျွန်တော်သိတယ်မပြောနိုင်ဘူးလေဒါကျွန်တော်ပြောပိုင်ခွင့်ထဲမှာကျွန်တော်ရပြောမယ့်နေထဲမှာမပေါ့ဘူးလေဟုတ်တယ်မလားဒါကကျွန်တော်စီရတော့ချင်ဘာမှပေါ့မှာမဟုတ်ဘူးလေကိုကျွန်တော်ဝင်းကြီးစင်းရင်တင်မှာတည်င်းဆိုတာကထွက်လာတဲ့ချင်းရေးနိုင်ဖို့ပဲအရေးကြီးတယ်လေကြိုရတယ်ဆိုရင်ဘာလို့မလဲတည်င်းမှာမဟုတ်ပဲနဲ့ဟုတ်ကဲ့ဒါပေမဲ့အတီးပြုတ်နိုင်ရင်တည်င်းဖြစ်တဲ့အခါကျတော့ ကျွန်တော်ကတော့အတီးမပြုတ်ပေးနိုင်ဘူးဟုတ်ကဲ့ဒီလောက်အတိုင်းသာဒီပြုတ်ဝဲရတာဘာကြောင့်ပါလဲဟာခင်ဗျားဘာကြောင့်လှုပ်ဝဲရလဲဆိုတော့ဒါတော့ခင်ဗျားတို့နိုင်ငံရေးကိုချင်းစာဖို့ကောင်းတယ်ခင်ဗျားတို့သတိထားမိလားကိုကန့်ကွက်သွားတာလေး NLD ပါတီဟာသတိကြီးစွာထားနေတယ်ဆိုတော့ရှင်းပါတယ်ဟောဒီစီပင်ရိတ်တာမှာအခြေဆိုင်ပြီးတော့မြမနိုင်ငံကြီးကိုပြုပြင်ပြောင်းလဲဖို့လက်တွေ့လှုပ်ဆောင်မှုတွေမဆနိုင်တဲ့အချိန်ထိသူတို့ဘလောက်ထိလှုပ်ရှားရုန်းကန်ခဲ့ရတယ်လဲဆိုတာလည်းအများအသိပါပဲဒီတော့ NLD ပါတီဟာမနေ့ပြန်လွှတ်တော်မှာသူတို့ဝင်ကြီးစည်းရင်းကိုချမပြခင်အချိန်ထိလျှို့ဝှက်ထားအောင်မှာဖြစ်တယ်လို့သိကျင်သူတွေကလည်းဆက်ပြီးခံမှန်းနေကြအောင်ပါပေါ့ခင်ဗျာကျွန်တော်ကိုကိုအောင်ပါခုဆက်လက်ပြီးတခြားထိတဲ့ရောင်းနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြောက်ကိုရီးယားနိုင်ငံကတာတိုပြစ်ဒုံးကျည်တချို့ကို
အရှိဘက်ကန်လွန်ပင်လယ်တဲကိုပြစ်လွှတ်ခဲ့တယ်လို့တောင်ကိုရီးယားစစ်တပ်ကပြောပါရယ်။ဒုံးကျည်ထိပ်ဖူးတွေဟာကီလိုမီတာ200လောက်အထိတောင်ရောက်ရှိလာတယ်လို့ဆိုပါရယ်။မြောက်ကိုရီးယားရဲ့စစ်တုံးထမြောက်နျူကလ িয়ার စမ်းသပ်မှုလုံဆောင်ခဲ့ပြီးနောက်လွန်ခဲ့တဲ့နှစ်ပတ်ကပဲကုလသမဂ္ဂကပိတ်ဆို့မှုတွေထပ်တိုးခဲ့ပါသေးတယ်။ပဲရစ်မြို့တိုက်ခိုက်မှုမှာတရားခဏ်အဖြစ်တနရားရှိသူဖမ်းဆီးခံဆလာအပ်ဒီဆလမ်ရဲ့ကြံရပါတအူးကို DNA စစ်ဆေးချက်အရဖော်ထုတ်နိုင်ခဲ့တယ်လို့ Belgium အစိုးရရှိနေတွေကဆိုပါရယ်။သူ့နာမည်ကတော့ Nadjen Lacharawi ဖြစ်ပြီးခုချိန်ထိထွက်ပြေးနေစေဖြစ်ပါတယ်။ update ဇလန်းကိုတော့ပြီးခဲ့တဲ့တောက်ကြနေ့ကဘရပ်ဆဲလ်မှာဖမ်းဆီးခဲ့ပြီးစစ်ဆေးမေးမြန်းမှုတွေလုပ်ဆောင်နေပြီဖြစ်ပါတယ်။ရွှေပြောင်းအခြေချသူတွေပြဿနာကိုကင်တွယ်ဖြေရှင်းဖို့အတွက် Turkey အစိုးရအဖွဲ့ဝင်တွေဟာ Greek က Lesbos နဲ့ Chios တို့ကိုရောက်ရှိလာကြပါတယ်။ဥရောပသမဂ္ဂ EU နဲ့ Turkey တို့သဘောတူညီချက်အရဒုက္ခသည်တွေကို Turkey ကိုပြန်ပို့ရမှာဖြစ်ပေမဲ့အဲ့ဒီအတွက် Greek နိုင်ငံမှာလူအင်အားအလုံးလောက်မရှိဖြစ်နေပါတယ်။ဒါကြောင့်ဥရောပနိုင်ငံတွေကနေရှေ့နေတွေဘာသာပြန်တွေနဲ့အကူအညီပေးရေးဝန်ထမ်းတွေကိုဂရိကိုဆေးလွှတ်ပေးမှာဖြစ်ပါတယ်။တရုတ်ပြည်ရှန်တောင်ပြည်နယ်မှာလိုင်စင်မဲ့ကားကွယ်ဆေးတွေတုံးဆွဲခဲ့တဲ့သတင်းတွေထွက်ခဲ့တာကြောင့်တရုတ်နိုင်ငံသားတွေဒေါသတကြီးတုံ့ပြန်ခဲ့ကြပါတယ်။တရားမဝင်ဆေးရောင်းချမှုတွေမှာလူရကျော်ပါဝင်ပြီးပြည်နယ်ပေါင်း24ပြည်နယ်နဲ့မြို့တော်တော်များများမှာတုံးဆွဲခဲ့တယ်လို့တရုတ်ပြည်ကသတင်းဌာနတစ်ခုကကြေညာခဲ့ပါတယ်။သက်19နှစ်အရွယ်တမန်ဟာဆီးရီးယားဟာမာခရိုင်ကနေစစ်ကြောင်သူ့မိသားစုနဲ့အတူဒီနှစ်စပိုင်းကထွက်ပြေးလိုက်ခဲ့သူပါ။အေသင်မှာတဲထိုးအိတ်ခဲ့ရတဲ့သူတို့ဟာဂျာမနီကိုဝင်ရောက်ဖို့ကြိုးစားနေကြပါတယ်။တမန်ကဟစ်ဟော့ဂီတနဲ့သူ့အတွေ့အကြုံတွေကိုပြပြပို့လဲလှုပ်ဆောင်နေပါတယ်။ကိုကွန်တွင်ကပြပြထားပါတယ်ရှင်။ဟစ်ဟော့ဆိုတော့တမန်ကဆီးရီးယားဒုက္ခသည်တူပါ راح اضغوط من داني تطلع روحي من خشومي نص المقصل اللي داني على الرقبه من عزومي تو تشيني لي ما مينكلي نه سيجوت တွေကြောင်းအရင်ကထက်ဆိုခဲ့ပေမဲ့အခုတော့ဒုက္ခတဲ့အတွေ့အကြုံတွေကသူ့အတွက်တချင်းတစ်တွေဖြစ်လာပါတယ်အစအစအတွက်ရက်ပြီးအကြာကြီးတန်းစီရတာရွက်ပြင်တဲတဲမှာနေရတာတွေကျွန်တော်မုန်းတဲ့အကြောင်းတွေကိုတချင်းတွေထဲမှာထက်ဆိုပါတယ်တကယ်ကိုစိုးရတဲ့ခံစားမှုပါကျွန်တော်တို့မှာပစ္စည်းပစ္စည်းတွေမရှိပါဘူးဗီဒီယိုလေးတွေအလွယ်လုတ်ပြီး Facebook ပေါ်တင်ပါတယ်။ဂိုင်းတွေစစ်ပွဲတွေနဲ့ပောက်ကွဲမှုတွေကြောင့်ကျွန်တော်တို့မြို့မှာအခြေအနေတွေဆိုးလာလို့စီးရီးယားကိုစွန့်ခွာခဲ့ရပါတယ်။ကျွန်တော်ဦးလေးတောင်ပြန်ပြီးဆွဲခံရရတယ်။တခြားသူ15ယောက်နဲ့အတူတူထွက်လာတာ။သူတို့ကအင်းနီနာချင်းတွေကျွန်တော်မိသားစုတွေလေ။အခုကျွန်တော်လူကျင်တာကအားလုံးလုံခြုံမှုရှိဖို့ပါပဲ။ကျွန်တော်အတွက်မိသားစုအတွက်ဒီမှာရှိတဲ့သူတွေအားလုံးအတွက်စီးရီးယားလူမျိုးတွေအားလုံးအတွက်ပါ။တာမန်ကစီးရီးယားမှာအင်ဂျင်နီယာဘာသာရပ်ကိုလေ့လာခဲ့တဲ့သူဟာဂျာမနီရောက်ရင်လေ့လာမှုတွေပြီးအောင်ဆက်လုပ်မယ်ပြီးတော့ဟစ်ဟော့တေဂီတာကိုလည်းဆက်ဖန်တီးမယ်ဆိုတဲ့မျှော်လင့်ချက်တွေကသူ့မှာရှင်းတန်းနေပါတယ်ကျွန်တော်အောင်သွင်းပါခရိုအာကစားစင်းနေပါတက်နစ်သတင်းမှာတော့ Indian World Master ပွဲမှာကမ္ဘာနံပါတ်1 Serena Williams ကို Victoria Azarenka က6-4-6-4နဲ့အနိုင်ရသွားပြီးတော့ဆူဖလာကိုစကူးသွားပါပြီပွဲမစမီမှာတော့ပွဲရဲ့အကြီးအကဲ Raymond Moore ကနေပြီးတော့ WTAတော်ပြိုင်ပွဲတွေမှာအမျိုးသားတက်နစ်သမားတွေကိုမှီပြီးအမျိုးသမီးတက်နစ်မယ်တွေကဝင်ငွေတွေရနေတာပဲလို့ပြောခဲ့ပြီးအဲ့ဒီဇာတ်ကားကအများကဝေဖန်စရာဖြစ်နေပါတယ်။နိုဗက်ဂျိုကိုဗစ်ကတော့အဲ့ဒီဇာတ်ကားဟာနိုင်ငံရေးရမမှန်ကန်ပေမဲ့အမျိုးသားတက်နစ်သမားတွေကစူဂျီပိုရသင့်တယ်လို့ပြောခဲ့ပါတယ်။ပရီးမီးယားလိဂ်တည်းမှာတော့မန်ယူမန်နေဂျာလူဝီဗန်ဟော့ကမနေ့ကပွဲမှာမန်စီးတီးကိုရှုံးခဲ့မယ်ဆိုရင်ထိတ်ဆုံးလေးသင့်မှာပါမယ်မို့အခွင့်အရေးနဲ့တွန်းနိုင်တယ်လို့ပြောပါတယ်။Marcus Rashford က twin နဲ့တလုံးတည်းသောဂိုးနဲ့ Man U ဟာ Man City ကိုအနိုင်ရခဲ့ပြီးအခုဆိုရင်ဇယားနံပါတ်6နေရာမှာရှိနေပါတယ်ဒုတိယနေရာမှာရှိနေတဲ့ Tottenham ကတော့ Bournemouth ကို3ဂိုးအပြတ်နဲ့နိုင်ခဲ့ပါတယ်အခုနောက်ဆုံးကတော့အယောင်သွေးစုံလင်းတဲ့အိန္ဒိယမြပိုင်းက Holi Bada ရေးပွဲတော်ကိုကြားသာခြင်းပါတယ် Vrindavan မြို့မှာဒီအပေခံထားရတဲ့ရာနဲ့ချီတဲ့မုတ်ဆိုးပုံမုတ်ဆိုးမတွေဆင်နွှဲခဲ့ကြပါတယ်သူတို့တွေဟာရာစုနှစ်ပေါင်းများစွာအဲဒီကဘာသာရေးအထွတ်မြတ်ထားတဲ့မြို့တွေမှာခိုလုံနေခဲ့ရတာဖြစ်ပြီးမကြသေးခင်ကမှဟိုလီပွဲကိုဆင်နွှဲဖို့ခွင့်ပြုခဲ့ရတာဖြစ်ပါတယ်ဒီစီမှာ ਵਾਇ နောက်ဆုံးရသတင်းတွေတက်ပုံနဲ့ဗီဒီယိုတွေကိုတော့ www.bbcburmese.com မှာတွားရောက်ဖတ်ရှုနားဆင်နိုင်ကြပါတယ်ရှင်။ခုလို BBC သတင်းတွေကိုကြည့်ရှုအားပေးရတဲ့အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ BBC ပရိသတ်များနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။